မနက်မှာအစာရှောင်ခြင်းနဲ့ပတ်သက်ပြီးတော့အနေနဲ့အားလုံးကိုဝင်ကားချင်ပါတယ်။အစာရှောင်ခြင်းဟာကျွန်တော်တို့တော့ဘာအချိုးကျဆူပေးနိုင်တယ်လဲဆိုတာ။တရက်မှာယေရှုနဲ့တပည့်တော်တွေတောင်ပေါ်တက်သွားပြီးတော့သူတို့သွားပြီးအတူတူဆုတောင်းတောင်းကြတယ်။ပေတရုယာကုပ်ယောဟန်၃ယောက်ပါသွားတယ်ယေရှုနဲ့အတူ။တောင်အောက်မှာတော့ကျန်တဲ့၉ယောက်ကကျန်ခဲ့တယ်။အဲ့တောင်အောက်က၉ယောက်ရှိမှလူနာတယောက်ရဲ့ဖခင်ကသူ့သားလေးလွမြောက်ခြင်းရဖို့ဆိုပြီးတော့ဒီတပည့်တော်၉ယောက်ထံမှာဆုတောင်းလာခံတယ်။အဲ့တပည့်တော်၉ယောက်ကဆူတောင်းပေးတာမလွတ်မြောက်သွားအောင်အဲ့ယေရှုနဲ့ပေတရုယာကုပ်ယောဟန်နဲ့တောင်ပေါ်ကနေပြီးတော့အောက်ကိုပြန်ဆင်းလာတဲ့အခါမှာဒီဖခင်ကသူ့သားလေးဝယ်ယူပြင်တာဆွဲလို့ဆိုပြီးတော့လွတ်ချင်းရဖို့ရန်အတွက်ယေရှုထံကိုလာပါတယ်ယေရှုကသူပြောပြပါတယ်ကိုရောတပည့်တော်တွေကိုကျွန်တော်ဆူတောင်းခံတယ်ကိုရောတပည့်တော်တွေကလွတ်ချင်းမပေးနိုင်ဘူးလို့ယေရှုကပြောပြတယ်အဲ့ဒီအခါသခင်ယေရှုကစိတ်ဆိုးပါတယ်ယုံကြည်ခြင်းမရှိတဲ့အမျိုးတွေသင်တို့နဲ့ငါအဘယ်များကာလပတ်လုံးနေရမလဲယေရှုသူတပည့်တော်တွေလွတ်ချင်းမပေးနိုင်တဲ့အပေါ်မှာယေရှုဝမ်းနေပါတယ်။အဲ့ဒီအခါမှာသခင်ယေရှုဟာဒီနတ်ဆိုးဆွဲနေတဲ့ကလေးလေးကိုစုံမပြီးနတ်ဆိုးတွေကိုစုံမပြီးမောင်းထုတ်လိုက်တဲ့အခါဒီလူလေးဟာနတ်ဆိုးလက်ကနေလွတ်ပြီးတော့အနာရောဂါငြိမ်းခြင်းခံစားသွားရပါတယ်။အဲ့ဒီနောက်ပိုင်းမှာယေရှုကိုတပည့်တော်တွေကလာပြီးတော့တိတ်တိတ်ကလေးလာမေးပါတယ်။ကိုတော့ကျွန်တော်တို့နတ်ဆိုးနှင်ထုတ်တာမထွက်ဘူး။ကိုတော့လောက်တာဘာလို့ထွက်လဲ။ကိုတော့နှင်ထုတ်တဲ့အခါထွက်သွားတယ်။ယေရှုကပြောပါတယ်။နံပါတ်1တစ်ချက်ကတော့ယုံကြည်ခြင်းမရှိလို့သင်တို့မနှင်ထုတ်နိုင်ဘူးလို့ပြောပါတယ်။ယုံကြည်ခြင်းရှိရင်သင်တို့ဒီထိုတောင်ကိုနေရာမှာရွှေ့ပင်လယ်၌ကျလောက်လို့ပြောရင်ထိုသူဆိုတဲ့အတိုင်းဖြစ်မယ်လို့ပြောပါတယ်။အမေယေရှုကနောက်တစ်ချက်ထပ်ပြောပါတယ်။ဒါပေမဲ့ထိုနတ်မျိုးကတော့အစာရှောင်ခြင်းဆူတောင်းခြင်းမှတပါမထွက်ဘူးလို့ပြောပါတယ်။ဒါကြောင့်တချို့သောနတ်ဆိုးတချို့သောကောင်းချီးမင်္ဂလာတွေကယုံကြည်ခြင်းနဲ့တိမ်ပိုက်လို့ရတယ်။ယုံကြည်ခြင်းနဲ့ကြွေးကြော်လို့ရတယ်။ယုံကြည်ခြင်းနဲ့အမိန့်လိုက်တဲ့အခါမှာနမိတ်လက္ခဏာဖြစ်ပါတယ်။တချို့သောနတ်ဆိုးတွေလည်းယုံကြည်ခြင်းနဲ့နှင်ထုတ်တဲ့အခါနတ်ဆိုးတွေထွက်သွားပါတယ်။ကျွန်တော်နှုတ်ကကြင်ညာတဲ့အတိုင်းဖြစ်ပါတယ်။အမေတချို့သောlevel တွေတချို့သော level တွေကတော့ကျွန်တော်တို့အစာရှောင်ပြီးတော့ suit down ပါပဲအောင်မြင်ပါတယ်။ဒါကြောင့်ကျွန်တော်တို့အစာရှောင် suit down ခြင်းကကျွန်တော်တို့မအောင်မြင်သေးတဲ့ထိုးဖောက်မှုမရသေးတဲ့ level တွေကိုကျွန်တော်တို့ကိုလှမ်းသွားစေတယ်၊ရောက်သွားစေတယ်။အစာရှောင် suit down မှာကျွန်တော်တက်တာမှာကျွန်တော်နှစ်တိုင်းမှာကျွန်တော်နှစ်တိုင်းမှာတော့2013ကနေစပြီးရပ်ပေါင်း40အစာရှောင်တယ်။ကျွန်တော် 2019 မှာကျွန်တော်ရပ်ပေါင်း90အစာရှောင်တယ်။ကျွန်တော်ဒီနှစ်ထဲမှာလည်းကျွန်တော်ရက်ရှည်အစာရှောင်နေပါတယ်။ကျွန်တော်ဒီလိုမျိုးအစာရှောင်တိုင်းမှာနှစ်တိုင်းမှာကျွန်တော်နမိတ်လက္ခဏာကိုကျွန်တိုးပြီးမြင်လာရတယ်။အစာရှောင်တိုင်းမှာကျွန်တော်တွေမှာဝိညာဉ်ရေးရမှာဖျားသခင်ဖွင့်ပြတဲ့အရာတွေမတူတော့ဘူး။အစာရှောင်တိုင်းမှာဖျားသခင်ကျွန်တော်ကိုစကားပြောတဲ့ပုံစံတွေမတူတော့ဘူးထူးခြားလာတယ်။ဖျားသခင်ဖွင့်ပြတဲ့ကျမ်းစာဖတ်နေရင်ပင်လေကျွန်တော်ကျမ်းစာဖတ်တဲ့အခါမတူတော့တဲ့ဖွင့်ပြချက်တွေကိုကျွန်တော်မြင်တွေ့လာရတယ်။ကျွန်တော်အစာရှောင်ဆူတောင်းခြင်းကကျွန်တော်တို့အတွက်ဝိညာဉ်နယ်ပယ်မှာရောမြင်ရတဲ့နယ်ပယ်မှာအကျိုးကျေးဇူးများစွာဖြစ်စေတယ်။ဒန်ယေလကိုယ်တိုင်21ရက်အစာရှောင်တဲ့အခါကောင်းကင်တမန်ကာဗီလာဟာသူ့ရှိကိုဆင်းလာပြီးတော့သတင်းစကားလာပြောပါတယ်။ဒါကြောင့်ကျွန်တော်တို့အစာရှောင်တဲ့အခါကောင်းကင်တမန်နေနဲ့ကျွန်တော်တို့ထိတွေ့ခြင်းတွေ encounter ရခြင်းတွေကျွန်တော်တို့ဘုရားသခင်တိုင်းရဲ့ကောင်းကင်ရဲ့ဗျာဒိတ်တွေကိုကျွန်တော်တို့မြင်တွေ့ရခြင်းတွေများစွာကျွန်တော်တို့ကြုံတွေ့ရပါတယ်။မောရှိကိုယ်တိုင်းရဲ့ရပ်ပေါင်း40သူထမင်းမစားရေမတောက်တိနာတောင်ပေါ်မှာသူအစာရှောင်နေတဲ့အခါမှာကောင်းကင်ကဗျာဒိတ်ဖြစ်တဲ့တဲတော်ကြီးကိုသူမြင်တွေ့ခဲ့ရပါတယ်။ဘုရားသခင်အသေးစိတ်သူ့ကိုဖော်ပြပါတယ်။ဘုရားသခင်ကသူ့ကိုတောင်အောက်မှာစကားမပြောပါဘူး။တောင်ပေါ်မှာအစာရှောင်နေတဲ့ကာလမှာပါပဲ။စကားပြောပါလေတချို့တော့အစာရှောင်ခြင်းရဲ့အပြင်မှာစကားပြောလို့မအစာရှောင်ခြင်းအပြင်မှာစကားပြောလို့မရတဲ့အရာတွေရှိပါတယ်အဲကြောင့်အစာရှောင်ခြင်းအထဲကိုလာခဲ့ပါဖျားသခင်ကထူးဆန်းနေတဲ့အရာတွေကိုဖွင့်ပြပြီးတော့ဘဝမှာမရောက်သေးတဲ့နေပဲမရောက်သေးတဲ့အဆင့်တစ်ဆင့်ကိုဖျားသခင်ကအစာရှောင်ခြင်းနောက်မှာပို့ဆောင်မှာဖြစ်ပါတယ်ယေရှုနဲ့လည်းပြောပြချင်ပါတယ်တခင်ယေရှုဟာသူ့ရဲ့အမှုဆောင်ခြင်းမတိုင်ခင်မှာအသက်30အရွယ်ရောက်တဲ့အခါမှာယော်ဒန်မြစ်ကနေသူဗတ္တိစံဆရာယောဟန်ရဲ့ယနေ့ဆက်ကပေးခြင်းအဖြစ်သူကောင်းကင်တကားပွင့်ပြီးတော့ဝိညာဉ်တော်ရဲ့စင့်သက်ခြင်းကိုသူခံစားခဲ့ရတယ်။အဲ့နောက်ပိုင်းမှာယေရှုကရပ်ပေါင်း40အစာရှောင်ပြီးသူ့ရဲ့နမိတ်လက္ခဏာနဲ့အမှုဆောင်မဲ့သာသနာကိုသူပြင်ဆင်ခဲ့ပါတယ်။ရပ်ပေါင်း40လုံးလုံးအစာဟာရကိုမသုံးဆောင်ဘဲနဲ့ယူဒာတော်ထဲမှာသွားပြီးတော့သခင်ယေရှုရက်40တိတိအစာရှောင်ခြင်းကိုသူပြုခဲ့ပါတယ်။ဒီနောက်ပိုင်းမှာယေရှုဟာဂါလိလဲပြည်ကိုကျမ်းစာကဘယ်လိုပြောလဲဆိုတော့ဂါလိလဲပြည်ကိုယေရှုကလုကာ4အငယ်14ထဲမှာဂါလိလဲပြည်ကိုတကိုးနဲ့ပြန်တယ်လို့ပြောပါတယ်။အဲကျွန်တော်တို့တကိုးနဲ့အမှုဆောင်ခြင်းနမိတ်လက္ခဏာသာသနာနဲ့သွားခြင်းတဲ့သူတွေကျွန်တော်အသက်တာထဲမှာအစာရှောင်ဆူတောင်းပြီးတော့ပြင်ဆင်ပါလို့အားလုံးကိုအားပေးခြင်းနဲ့အရောက်တိုင်းကိုဘုရားသခင်အထူးကောင်းချီးပေးပါစေ။